ဒီခါကျရင်ကျွန်တော်လက်တွေ့ဖောင်တွေရေးကြည့်အောင်ပေါ့နော်လက်တွေ့ဖောင်တွေတကယ်အပြင်မှာသုံးတဲ့ဖောင်တွေရေးကြည့်အောင် Like news ali.ss.33.html ပြင်မယ် basic scope တွေထည့်မယ်မီတာတက်ကမဖြစ်မနေထည့်ရမယ်အဲ့ဒါပြီး body ထဲမှာကျွန်တော်ကဖောင်ရေးမှာဖြစ်တဲ့အပေါ်ဟာဖောင်ထဲမှာပါရှိမလဲ method တွေရှိမှာဟုတ်လားနော် method ဒီပါရှိမလား action တွေရှိမှာပြီးရင် name ပေါ့โอเคมัดแตกมาบาปี้มาเลยเนี่ยนะเนี่ยนะโพสต์ไปมาเนาะ POF โพสต์ในหัวเจอเราเราบาฟองเลยสรเราเซอร์เวย์ฟองวะเนาะ MUSIC uses as u r v e y survey โอเคอะล่ะกูจ่ายจ๋าแท้ฟองแท้มาบาดิปามาเลยสรตะสินจีนี่เราเยปะตัวมาเลยซ้องดาวคอนโทรลส์เนี่ยเต็มออปโอปอจิมาโอเปนเบราว์สဘာမပေါ်သေးဘူးနော်ဒါဆိုဘာကုတ်မှမထည့်ရသေးတဲ့အရင်ဆုံးကျွန်တော်ဘာပေါ်စင်လဲဆိုရင် H2 နဲ့ကျွန်တော်က MUSIC Music SURVEY Survey ပေါ့နော် Survey လို့အရင်ပေါ်စင်တယ် Quadrus နဲ့ Date FY အဲဒါ Music Survey ဆိုစာပေါ်လာပြီအားရမှာဘာထပ်ရေးရှင်တယ်ဆိုရင် Anime Name လို့ရေးမယ်ရေးပြီး BR စင်မယ် BR စင်မယ် BR စင်ပြီးတော့ဘာလုပ်မလဲinput type ထည့်မယ် THC test ပေါ့နော် name မှာတော့ဘာထည့်မလဲဆိုတော့ u name ပေါ့နော် u name လို့ထည့်မယ် control s နဲ့တိမ့်မယ် browser ကို output ချက်ပြန်သွားကြည့်မယ်အဲ့ဆိုရင်ဒီလိုပေါ့မယ်နော်ဟုတ်ပြီနော်လက်တွေ့ဖောင်ရေးနေရနော်လက်တွေ့ဖောင်ရေးနေတာပြီးရင်ဒီကောင်ပြီးတကြောင်ဆင်းမှာဖြစ်တဲ့ BR BR ပြီးရင်ကျွန်တော် email BR တကြောင်ဆင်းမယ်ပြီးရင် IMPUinput type မှာ email ဖြစ်တဲ့အတွက် email လို့ရေးမယ်နေကိုကြောက်တော့လေ email ပဲနော် type ကလည်း email email လို့ရေးလို့ရတယ် controls နဲ့တိမ့်မယ် fi နဲ့အဲ့ဆိုရင်ဒီလိုပေါ်မယ်ပေါ့နော်ဟိုကျွန်တော်တော့ထပ်ထည့်အောင်မယ် bi ရဲ့အောက်ပါတယ် bi ရဲ့အောက်မှာဗလက်အမှတ်ဆိုဒီခါကျရင်ကျွန်တော်တို့ကဟိုပါပေါ့ဒီက preset တော့ပဲ preset တော့ပဲ preset မှာ legend ရှိပါတယ်ဟုတ်လား preset မှာ legend ရှိမယ် legend ထဲမှာဘာပေါ်မလဲဆိုတော့ /your favorite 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 type of music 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 ဟုတ်နော်preset ထည့်ထည့်မယ် preset ထည့်ထည့်မယ်နော် preset ထည့်ထည့်မယ် list ထဲမှာ select your favorite types of music ထည့်ထည့်မယ် refresh လုပ်ပဲအဲ့ဆိုရင်ဒီလိုလေးပေါ်နေပြီပေါ့နော်ဟုတ်ပြီ is preset ထဲမှာမှာတော့ဘာတွေထည့်ထည့်မလဲဆိုရင်ဘာတွေထည့်ထည့်မလဲဆိုရင်ကျွန်တော်က checkbox ထည့်မှာ checkbox ထည့်မှာဖြစ်တဲ့ input type c h e c k b o x checkbox checkbox ရဲ့နောက်မှာဘာလဲဆိုတော့ pop pop chain နေပြန်ကြောက်စစ်မှာဖြစ်တဲ့အတွက် BR ခံမယ်။အဲ့ဒါဘယ်နှခုလောက် copy ယူမလဲဆိုရင် control c 6ခုပေါ့နော်။1 2 3 4 6 ပေါ့ပြီးပါပြီပါမယ်။ပေါ့ပြီးရင် class class ic ကက classic ကတချင်းနေပါမယ်။တချင်းမျိုးစားရေ rock rock ပေါ့နော် rock rockRock P F O L K Block Block ပါမယ်ပြီးရင် Rap ပါပေါ့နော် Rap ပါမယ် N O T H ရအားသာချင်းပေါ့နော်တခြားတချင်းနေလည်းပါမယ်လို့ကျွန်တော်ရေးရပါတော့အဲ့ဆိုရင် checkbox 6ခုထည့်လိုက်တယ် Controls အဖိုင်နဲ့ refresh လုပ်အဲ့ဆိုရင်ဒီလိုလေးပေါ်နေမှာနော် checkbox လို့ပို့တဲ့ဒါကခေါင်းစရာ select your favorite type of music ဖြစ်တဲ့အတွက်ကိုယ်တိုက်တဲ့တချင်းနေကိုဒီမှာကြွေးလို့ရတော့ဟုတ်ပြီ physics ရဲ့အနောက်မှာကျွန်တော်ကတကြောင်းဆက်မဲ့ပြတဲ့ BR ထပ်ထည့်မယ် BR ထပ်ထည့်ပြီးနောက် physics ထပ်တော့မယ် FI ရဲ့ ESD SED physics physics မှာ legend ရှိမယ် LEGEND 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 ထဲမှာဒီခါဘာပေါ်မလဲဆိုတော့ SELECT slot how OFT ရ open the U PUR
created as we purchase MUSIC music CD. ဘောနော S ဆို music CD S လို့ဆိုမယ် progress နဲ့တိတ်မယ် F5 နဲ့ S slash how often ဆိုတဲ့ဟာလေးထပ်ပုံနော်အမားအဲ့ feature တခုထပ်ထည့်ရဲဆိုတော့ကျွန်တော်မြင်ရအောင်ပြပေးတယ်အဲ့ထဲမှာကျတော့ဘာထည့်မလဲဆိုတော့ radio ထည့်မယ်ဘောနော် IMPD import type RADIO radio ID ကID မတူရအောင်တော့ R1 တူမှာကြောပါ plus W E E K L Y weekly ဆိုရင် BR ကြောင်းစစ်မယ်တူကြောဘယ်နှကြောင်း copy ခုမလဲဆိုရင် control C နဲ့ copy ခုပါဒီနည်း၄ခုပေါ့နော်1 2 3 4 ID တွေမတူရဘူး R2 R3 R4 ဟုတ်လား R4 R4 ဟုတ်လား weekly ရှိမယ် NEB R never P U R C H A R D purchase ဘယ်တော့မှပတ်စံပေးပြီးမဝင်ဘူးเนาะအမ M O N T H အလိုက်မန်တီကျတော့တလောက်တခါဘောเนาะ A Q C D C D T A C H E Y E R E C R ကျွန်တော်တို့ကတစ်နှစ်ကိုတခါဝင်ရေဘောเนาะအမျိုးပေါ့ဟုတ်ပြီအဲ့ဒါ controllers နဲ့တိတ်မယ်ဖောင်းဆိုင်နေနဲ့တိတ်ပြီးမယ်အဲ့ဒါမရရင်နော် refresh နဲ့တိတ်မယ် browser မှာ refresh လုပ်မယ်အဲ့ဆိုဒီမှာဒီလိုပုံမျိုးနော်ဟုတ်ပြီဒါ user များနဲ့ screen အဲ့ပြီးကျွန်တော်ကဘာထပ်ထည့်မလဲဆိုရင်ဟောပေါ့ select box ထပ်ထည့်မှာပေါ့နော် select box ထပ်ထည့်မယ် select box ထပ်ထည့်ပါဖြစ်တဲ့အတွက် free site အနောက်မှာ br ထပ်ထည့်ပဲတကြောင်ဆင်းပဲပေါ့နော်တကြောင်ဆင်းပြီးတော့ကျွန်တော်က select box ရေးမှာslash box မြည်ခင်အရင် select slash the location location you like listen to music music ပေါ့နော်ပြီးရင်တောင်းဆင်းမှာဖြစ်တော့ပြရပေါ့ control s နဲ့အရင်တိတ်ပြီး browser မှာ f5 နဲ့ကြည့်ဒီလိုလေးအရင်ပုံမယ်အဲ့အောက်မှာကျွန်တော်တို့ slash box ထည့်မှာပေါ့နော် select ဟာ opti on option option နဲ့မှာဘာရှိမလဲဆိုရင်နောက်တစ်ခုဟောပေါ့ si set site ကို free ပေးလိုက်မယ် option နဲ့မှာဘာရှိမလဲဆို app hrami ho aho option မှာ in car ကားထဲမှာနားထောင်နေ opti on option in the car ပြီးရင် anywhere ပေါ့နော်နေရာတိုင်းပေါ့ anywhere တော့ကြောက် mp3 player နဲ့ရှိရပေါ့နော် controllers နဲ့တိတ်မယ် f5 နဲ့မယ်အဲ့ဒါဒီမှာကြည့် slash မှတ်လို့ရပေါ့နော်ဒါမှဖွင့်လဲပေါ့နော်ဒါမှနားထောင်လဲပေါ့နော်အဲ့ဒါပြီးကျွန်တော်တို့ကဘာရေးရမလဲဆိုရင် comment box ထပ်ထည့်မယ် item မှာ slash box ရနောက်မှာ br နဲ့တကြောင်းစင်မယ်What ROLE role does MUSIC music PLAY play in your life ပေါ့နော်မင်းရဲ့ဘဝမှာဘယ်လိုသင်းတွေကြိုက်လဲလို့ကျွန်တော်မေးမယ်မေးမယ်ပေါ့နော်အဲ့လိုကောင်းစင်လေးရေး BR နဲ့ကြောင်းစင်မယ်ပြီးတော့အဲ့မှာကျွန်တော်က test area test area ထည့်မယ် test area ကိုကျွန်တော်တို့က colons ကcolons 50 rows က20ထားလိုက်မယ် controllers နဲ့တိတ် f5 နဲ့လို့ဒါဆိုတော့ဒါဆိုတိချမြင်ရပါဘူးเนาะဒါတော့ကျွန်တော် music စာပေးပေါ့အရင်ကြီးသွားပြီဆိုတော့colon 50ဆိုတော့ colon 20 row 50ဖြစ်ရမယ် sorry controllers နဲ့တိတ် browser ကို refresh လုပ်ဒါဆိုရင်ဒီမှာဒီလိုလေးပေါ်ပေါ်တော့ဒါပဲပုံစံရမလားဆိုတော့နည်းနည်းထပ်ပြင်အောင်ကောလံက10ခု row က50ပြင်ပြင်ရအောင် f5 အဲ့ဆိုကောလံက50 row က10ခု control s
apply okay ဒီလိုဆိုအဆင်ပြေပြီအဲ့ဒါပြီးကျွန်တော်တို့က user တွေမှာသူထည့်မယ် name တွေထည့်မယ် email တွေထည့်မယ်သူတိုက်တဲ့ချင်းတွေအမှန်ချင်းမယ်ဒါတွေလုပ်မယ်ဒါတွေဆက်လက်မှတ်ပြီးတော့ comment တွေပေးမယ်ပြီးရင် website ပိုင်ရှင်တန်းစာဖုတ်မှာဖြစ်တဲ့အတွက် cloud နှမျိုးလိုရပါတော့အဲ့တော့ cloud နှမျိုးထပ်ထည့်မယ် cloud နှမျိုးထပ်ထည့်မှာဖြစ်တဲ့အတွက်ဒီကြောင်းဆင်းမယ်ပြီးရ butter button နဲ့ထည့်မယ်အဲ့မှာဘာရေးမလဲဆိုရင်SEND ဆက်ပါเนาะသူရဲ့တိုက်ပါကြတော့ SUBMID ဆက်မြစ်လို့ပြင်မယ်ထဲပါဆက် ABSP ပါเนาะထဲပါဆက် ABSP ဆိုစပေးချတာပြီးရင် BUTTO ဘတ်တန်သူ့ကိုကြတော့ CALCE ကကန်ဆယ်လို့ပြင်မယ်ထိုက်ပါ RESET VSAS လို့ပြင်မယ် Control S လို့တိအဖိုင်နဲ့အဲ့ဒါမှာ sense ဆိုတဲ့ cloud နဲ့ဟုတ်လား sense ဆိုတဲ့ cloud နဲ့ cancel the cloud ရှိမယ်အဲ့ဒါ user ထည့်မယ်ပေါ့နော်အဲထည့်လိုက်မယ်ထည့်မယ်သူကြိုက်တဲ့ချင်းတွေအမှန်ချင်းမယ်ပြီးအဲထည့်မယ်ပေါ့နော်အမှန်မယ်အမှန်ဒါတိုက်တာရေးမယ်ပြီးရင် set နှိပ်လိုက်ရင်ဒီ data တွေအားလုံးက over website partition နဲ့ရောက်သွားမှာဖြစ်ပါတယ်ဟုတ်ပြီဒီလို form proposal လေးကိုနမူနာရေးကြည့်ပါဒါတင်းတဲ့ tutorial ပုံစံဖြစ်ပါတယ်ဟုတ်လား music စာပေးလားဘာမှခတ်ဘူးเนาะဟုတ်ပြီဒီ video ကစာတိလောက်ပါဘူး